11ရုပ်တံကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့11ရုပ်တံကနေပရိသတ်များတုဒ္ဒရတာဆုံးလင်းစွာရရှိစေဖို့အတွက်ပညာပေးအစီအစဉ်တွေ၊ဖျော်ဖြေရေးအစီအစဉ်တွေ၊နောက်ဆုံးရပြည်ရင်းနဲ့နိုင်ငံတကာသတင်းအချက်အလက်တွေအပြင်နိုင်ငံတော်မှာဖြစ်ပျက်နေတဲ့ဖြစ်ရပ်တွေကိုအချိန်နဲ့တပြေးညီကြည့်ရှုနိုင်ဖို့အတွက်ဒါရိုက်ထုတ်လွှင့်မှုအစီအစဉ်တွေကိုပါတင်ဆက်ပေးလျက်ရှိတာဖြစ်ပါတယ်။အခုတင်ဆက်ပြီးမှာကတော့မြန်မာနိုင်ငံဘက်ကနေအိန္ဒိယနိုင်ငံကိုပဲတင်ပို့လာတာဟာနှစ်ပေါင်း30ဝန်းကျင်ရှိလာပြီဖြစ်ပေမဲ့အခုဩဂတ်လအတွင်းမှာအိန္ဒိယနိုင်ငံဘက်ကပဲတင်ပို့မှုကိုကန့်သတ်ရပ်ဆိုင်းလိုက်ပြီဖြစ်ပါတယ်။မြန်မာနိုင်ငံဘက်ကအိန္ဒိယနိုင်ငံကိုတင်ပို့နေတဲ့မပဲပဲဒီစိမ့်နဲ့ပဲစင်းကုန်တင်ပို့မှုတွေကဩဂတ်လ9ရက်နေ့မှာပဲစင်းကုန်တင်ပို့မှုကိုစတင်ကန့်သတ်ရပ်ဆိုင်းလိုက်ပြီးတော့ဩဂတ်လ22ရက်နေ့မှာတော့မပဲနဲ့ပဲဒီစိမ့်တင်ပို့မှုကိုပါထပ်မံပြီးတော့ကန့်သတ်ရပ်ဆိုင်းလိုက်ပြီဖြစ်ပါတယ်။အခုလိုမျိုးအိန္ဒိယနိုင်ငံဘက်ကအကြောတင်အကြောင်းကြားမှုမရှိဘဲနဲ့ကန့်သတ်ရဆိုင်လက်မှုပေါ်မြန်မာနိုင်ငံဘက်ကနေပြီးတော့ဘလို့အဟန့်တားတွေဖြစ်လာနိုင်နေပြီးတော့ဘလို့အခက်အခဲတွေကိုရင်ဆိုင်ရနိုင်နေဆိုတာကိုကျွန်တော်တို့မြန်မာနိုင်ငံပဲမျိုးစုံနဲ့နှမ်းကုံတဲများအတင်းရဲ့အတွင်းရမှုဦးမင်းကိုဦးနဲ့တွေ့ဆုံမေးမြန်းမှုတွေကိုကျွန်တော်တို့ရဲ့11ရုပ်တန်ရဲ့ current interview အစီအစဉ်ကနေပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်မတော်မင်းနာဒီအိန္ဒိယကနေပြီးတော့အိန္ဒိယသမ္မတဒီပဲပေါ့နော်မပဲတို့ဒီပဲဒီစိမ့်ပဲစင်ကုန်တင်ပို့ကနှစ်ပေါင်း30လောက်ရှိပြီပေါ့နော်အဲ့ချိန်မှာဒီဩဂုတ်လအတွင်းမှာပထမဆုံးသူကတန်ချိန်ကိုကန့်တက်လိုက်တယ်ပေါ့နော်ကန့်တက်လိုက်ပြီးတော့သူရက်လိုက်တယ်အဲ့အတွက်ဆရာလက်ရှိပဲစိကွက်အတွင်းမှာဖြစ်နေတဲ့အခြေအနေတွေပေါ့နော်လက်တလောအခြေအနေဘယ်လိုတွေဖြစ်သွားလဲဆရာအဓိကဒီဩဂုတ်လ9ရက်ပေါ့9ရက်နေ့မှာဆိုပဲစင်ကုန်တန်ချိန်တော့တိမ်ပဲဝယ်မယ်သူဒီကန့်တက်ပြီးတော့စာပြီးကျင်းရတယ်ကျင်ကြပြီးနောက်မှာဒီပဲစင်ကုန်တန်ချိန်နှစ်သိန်းရတယ်သူတို့ဝယ်ပြီးဖြစ်တဲ့တို့ကြောင့်ဒီ budget နဲ့မလကုန်တဲ့ဒီကိုထပ်ပြီးသူပဲစင်ကုန်မဝယ်တော့ဘူးဆိုပြီးတော့ single ဆက်ပြီးကျင်ရတယ်။ကျင်ရတော့ဒီ9ရက်နေ့မတိုင်ခင်မှာပဲစင်ကုန်ကတန်းအောင်6သိန်း300လောက်ပြည်တွင်းမှာရှိပါတယ်။ဒေါ်လာအနေနဲ့အစွန်နဲ့ FOB ဒေါ်လာ480 490လောက်မှာအရောင်းမှာဖြစ်တယ်လို့ကျင်ကြပြီးတဲ့နောက်မှာနှစ်ရက်သုံးရက်တွင်းမှာပဲပဲစင်ကုန်ဈေးကတန်းအောင်5သိန်း300လောက်သူတော့တန်းအောင်3သိန်းကျော်လောက်ပြန်ထုတ်ကြသွားတာ။အဲ့ဒါပြီးတဲ့နောက်မှာ22ရက်နေ့ဩဂတ်လ22ရက်နေ့မှာတခါနောက်တစ်ခါထပ်ပြီးတော့အိန္ဒိယကြီးညာရထပ်ထွက်တယ်။ဘဲဒီစိမ့်နဲ့မပဲဘူးဒီလိုပဲတန်ချိန်3သိန်းပဲကန့်တက်ပြီးတော့ကျန်တာကိုသူတို့မတင်သွင်းဘူး။တန်ချိန်3သိန်းကလည်းလက်ရှိသူတို့ဝယ်ပြီးသားဖြစ်တဲ့အတွက်ကြောင့်ထပ်ပြီးတော့ဒီမလကုံနဲ့ဒီလိုသူတို့ဝယ်မှာမဟုတ်ဘူးဆိုပြီးထပ်ကျင်ညာတယ်။အဲ့ကျင်ညာတဲ့နောက်မှာ22ရက်နေ့ပေါ့နော်22ရက်နေ့နောက်ဆုံးဖြစ်တာမပဲတရာကို8သိန်းနဲ့2000လောက်ရှိတယ်။22ရက်နေ့မှာကျတော့စပြီးဈေးကွက်ဖွင့်စဉ်အခါတည်းကတော့9သိန်း5000စပြစ်တယ်။နောက်6သိန်း8000တကြောင်ဖြစ်ပြီးတဲ့အချိန်မှာဈေးနှုန်းကဟိုဘယ်လိုခေါ်မလဲ။ဟိုတည်ငြိမ်မှုလုံးဝမရှိတဲ့အချိန်တွေရောက်သွားတဲ့အခါကျတော့ဟိုယာယီအယောင်းွယ်တွေကိုခတရရတဲ့အနေအထားမျိုးဖြစ်သွားတာ။ဟုတ်ကဲ့ဆရာ။အိန္ဒိယအရင်တော့ပုံမှန်အိန္ဒိယကိုတင်ပို့နေရပါဘောနော်။နှစ်စင်ပေါ့နော်။တန်ချိန်ဘယ်လောက်လောက်တင်ပို့နေလဲ။အဲအင်းဟိုဘောလေးဥရောပဲမျိုးစုံကနှစ်စင်နှစ်စင်မှာပဲမျိုးစုံတင်ပို့မှုကတော့အဲ့ဒီ72သိန်းနဲ့34သိန်းကြားမှာရှိတယ်။ဟုတ်။အဲ့မှာက85ရာခိုင်နှုန်းကအိန္ဒိယကိုသွားတာ။ဟုတ်ကဲ့။အဲ့တော့ပုံမှန်အားဖြင့်ဆိုရင်တော့အိန္ဒိယကိုတန်ချိန်6သိန်းနဲ့ပဲမျိုးစုံဆိုတော့ဒီပဲ3မျိုးကတော့အဓိကပါပဲ။မပဲတို့ပဲဒီစိန်တို့ပဲစင်ကုန်တို့ဒီတန်ချိန်6သိန်းနဲ့10သိန်းကြားထဲမှာပုံမှန်သွားပါတယ်။ဟုတ်။အဲ့ဒီအချိန်မှာဒါပုံမှန်သွားနေရအောင်နော်နှစ်စင်သွားနေတဲ့အချိန်မှာဒီနှစ်ကြားမှာ तू ကဒီ2သိန်းသို့မဟုတ်3သိန်းဆိုပြီးတော့ तू ကကန့်တက်လိုက်တာကြားပါဆရာဘာကြောင့်လဲ။အဓိကတော့အိန္ဒိယဒီဘောဘောမီဒီယာမှာသူတို့ကြည့်တာဦးလို့လေ့လာကြည့်တဲ့အနေအထားမှာတော့သူတို့အိန္ဒိယမှာလည်းပဲစင်းလုံးနေကြတယ်။နောက်အိန္ဒိယအကျိုးစီးပွားအတွက်နောက်ဒီတောင်လူတွေသူတို့အိန္ဒိယတောင်လူတွေမှာအကျိုးစီးပွားတွေကိုဘယ်လိုပုံမလဲဒီပဲတင်သွင်းမှုကိုကန့်တက်လိုက်တယ်ဆိုပြီးတော့ဒီလိုမျိုးအကြောင်းပြပါတယ်။ဟုတ်ဆရာတမီးကအခုဒီအိန္ဒိယကိုပို့နေရဆရာ G2G မဟုတ်ဘူးပေါ့နော်ဘယ်လိုပုံစံမျိုးတွေတင်ပို့မှုတွေအယောင်းဝယ်တွေအခုလုပ်နေရပါလဲပေါ့နော်လုပ်လက်ရှိလုပ်နေရတယ်။လက်ရှိကဒီလိုဟိုကဦးတို့ဒီကရဒီနှစ်ပေါင်း30လောက်တည်းကစပြီးတော့ဟိုပဲဟိုဘယ်လိုပြောမလဲပဲဟိုလွတ်လွတ်လပ်လပ်ဟိုအယောင်းဝယ်ဖောက်ကားခွင့်ပေးထားတာပေါ့နော်လွတ်လပ်ဆိုတာရောင်းဝယ်ဖောက်ကားခွင့်ပေးတဲ့ခါကျတော့စိုက်ပျိုးတဲ့တောင်သူကလည်းမိမိချန်တဲ့တဲ့စီမှာရောင်းလို့ရတယ်ကုန်တယ်ပွဲစားကလည်းမိမိချန်တဲ့တဲ့အချိန်မှာရောင်းလို့ရတယ်နိုင်ငံเจ้าကိုတင်ပို့တဲ့လူကလည်းဒီ FOB ဈေးနဲ့ဟိုကိုက်ညီတယ်ဆိုရင်ဒီတွင်းမှာဝယ်ပြီးတင်ပို့လို့ရတယ်ဆိုတော့ဒီဥစ္စာကပြောရင် public အနေနဲ့ဟိုပုံမှန်တော့သူဒီပါခုံးလေအိန္ဒိယလိုအပ်ချက်ရှိရှိတယ်လို့မရှိမရှိလို့ဒီလိုအပ်ချက်ကြရနေတော့ရှိတာပေါ့နော်ပုံမှန်တင်ပို့မှုကတော့နှစ်စဉ်နှစ်စဉ်မှာဘယ်လိုပုံမလဲထွက်လာတဲ့ပဲအားလုံးကတင်ပို့လို့ကုန်တလောက်အမြဲသွားတာများတယ်အခုမှတာပဲအခုဘယ်လိုပုံမလဲပြီးခဲ့တဲ့တနေ့ကျော်လောက်မှာ GDP ပေးစာကိုအိန္ဒိယကမ်းလှမ်းနေနောက်အိန္ဒိယကထပ်ပြီးတော့ဘယ်လိုပုံမလဲမျိုးတွေပေးမယ်ပ
ပဲတွေကိုတိုးဆိုင်ပါဆိုပြီးပြောနေရင်လည်းအခုလိုကောက်ကန်ငင်ကပိတ်တယ်ဆိုပြီးတခါလာပြန်တော့ပေါ့အဲ့ဒီကိစ္စဖြစ်ပြီးတော့ဒီ21ရက်နေရဖြစ်တာပေါ့နော်ဖြစ်ဖြစ်ဆရာတို့22ရက်နေ့မှာအရေးပေါ်အစီအစဉ်ခေါ်ရလို့ကြားရဆရာအဲ့ချိန်မှာဆရာတို့ခေါ်ပြီးတော့ဒီကုံတယ်ရင်းနဲ့ဆရာတို့ဘယ်လိုမျိုးညှိနှိုင်းမှုတွေလုပ်ခဲ့တယ်ဘယ်လိုဆုံးဖြတ်ချက်တွေချခဲ့လဲဆရာအဓိကဟိုပါပဲ22ရက်နေ့မှာဘယ်လိုပုံမလဲဒီကုံတယ်တိုင်းမှာဟိုအယောင်းပဲဖောက်ကားနေတဲ့ဒီဟိုပါပေါ့နော်ကျွန်တော်တို့ဟိုအသင်းဝင်ခေါ်တော့ member တွေအားလုံးအစီအစဉ်ခေါ်တယ်ခေါ်ပြီးခုလိုပဲပယ်ဈေးနှုန်းကတော့ဟိုအိန္ဒိယအကြီးအကျယ်ကြောင့်ဟိုမဖြစ်တဲ့ဈေးနှုန်းတွေမဖြစ်အောင်ပါလုပ်တင်လဲပြန်ပြီးတော့တောင်းတဲ့အခါမှာနောက်ဆုံးဒီဘယ်လိုခေါ်မလဲဟိုယာယီဒီမှာပဲလို့ပဲတင်ကုန်လို့ယာယီခိတအကြောင်းကိုရပ်ထားမယ်ဆိုပြီးဆုံးဖြတ်လို့ပြောတော့ခိတယာယီရပ်ထားတဲ့တော့ပေါ့ဗျာအဲ့တော့လက်ရှိအခြေအနေမှာဒီမန္တလေးညနာမှုအပိုင်းပေါ့နော်ဒီအိန္ဒိယကဒီလိုကန့်တက်လိုက်တဲ့ညနာမှုအပိုင်းအောင်ဘယ်လောက်ထိကြီးမှာပါလဲဆရာပြောရင်တော့သူကဟိုပဲဟိုနှစ်ခုသုံးခုသူကလက်ရှိကန့်တက်လိုက်တာမှာပဲ3မျိုးပေါ့နော်ပဲ3မျိုးမှာဆိုရင်ပဲတစ်ခုစီဥရှင်းပြမယ်ဆိုတော့ပဲတင်ကုန်ကပြည်တွင်းမှာလက်ကျန်တန်းချီပသိန်းနီးပါးကျန်တယ်အခါဥရုတကယ်တမ်းစိုက်ပြိုးပြီးတဲ့ကောင်တူကစိုက်ပြိုးပြီးတာနှစ်လခွဲလောက်ဖြစ်သွားပြီ။သူကနောက်တာဒီဒီဇင်ဘာကုန်လောက်ဆိုရင်နောက်တာ၄လခွဲ၅လလောက်ဆိုရင်သူပဲတက်တာပေါ်တော့မယ်။အဲ့တော့ပဲတက်ကလည်းပုံမှန်နှစ်စင်းနှစ်စင်းဥရုနိုင်ငံမှာတန်ချီ2သိန်းနဲ့3သိန်းကြားမှာခံမှန်းချီ2သိန်းခွဲ3သိန်းဒီဝင်းကျင်လောက်မှာသူကအမြဲပုံနေကြ။ပေါ်တယ်ဆိုတော့ဘာပြောပြည်တွင်းလက်ကျန်ကျန်လာနေဆိုရင်ပဲစင်းကပြောရင်တန်ချီ3သိန်းခွဲ4သိန်းလောက်နေပါဖြစ်နေတာပေါ့နော်။အဲ့တော့ဒီဥစ္စာကဘာပြောအခုလိုတစ်ခါတည်းအိန္ဒိယကပိတ်ထားတယ်ဆိုရင်တကယ်တမ်းပဲစင်ကုန်လို့ပါလို့ရတယ်အိန္ဒိယနိုင်ငံကိုပဲဟိုနိုင်ငံအထွက်တဲ့95ရာခိုင်နှုန်းကတက်လို့လာကျန်တဲ့နိုင်ငံတွေတော်တော်များများပဲစင်ကုန်စားတဲ့အလေးကအရင်နေတယ်အဲ့တော့ဟိုမရှိဘူးလားရှိတယ်ကျွန်တော်တို့ဒီပါကစ္စတန်တို့ဘင်္ဂလားဒေ့ရှ်တို့မှာရှိတယ်ဟိန္ဒူလူမျိုးတို့နောက်တခါကျွန်တော်ဟိုမလေးမှာရှိတဲ့ဟိန္ဒူလူမျိုးတို့ဒါခွဲခြားအနေနဲ့အနည်းငယ်သွားတာတော့ရှိတယ်ဆိုတော့ပြောရင်အကဲများအခုလို့ဟိုအိန္ဒိယကဘယ်လိုခေါ်မလဲပြန်ပြီးဖွင့်ပေးဖို့တော့ဥဒ္ဒေနဲ့ဟိုလူကြီးတွေလည်းတောင်းဆိုမှာပေါ့နော်တောင်းဆိုတာလည်းအကောင်ဆုံးဖြစ်လာမယ်လို့မျှော်လင့်နေဒါမဲ့သူကအကြေးဖွင့်မပေးဘူးမပြုဘူးဆိုရင်ဒီတွင်းမှာတောင်းသူကနောက်ဆုံးတကယ်ပေါ်လာတဲ့အချိန်မှာရောင်းချဖို့ခက်တဲ့အဆင့်တွေရောက်သွားနိုင်တယ်နင့်နာမှုဆိုတာကတော့တကယ်တမ်းဘယ်လိုကောင်းမလဲဒီအိန္ဒိယဝန်ကြီးချုပ်ညွန်နိုင်ငံရောက်တဲ့အချိန်မှာသူဆုံးဖြတ်တဲ့အပေါ်မှာဦးကြည့်ရတော့မှတဘောပါပဲဟုတ်ဆရာအဆိုကြီးအခုလက်ရှိဒီပြဿနာကလက်တလောဖြစ်ရှင်းတင်လားဘယ်လိုပုံစံမျိုးဖြစ်ရှင်းတင်တယ်လို့ဆရာတို့မြင်လဲကျင်းနေတာပေါ့ဒါကဥရောဘယ်လိုပုံမလဲနိုင်ငံအကျိုးစီးပွားနောက်ဒုတိယတောင်တူတွေအကျိုးစီးပွားဒါထိခိုက်တယ်ဆိုတော့ချက်ချင်းပဲဥရောဖြစ်ရှင်းရမှာပဲဒါကြောင့်ဒီအိန္ဒိယကဘယ်လိုပဲသုံးမျိုးကိုပိတ်တိုက်တယ်လို့ပြောပြီးတဲ့နောက်မှာအာဖရိကတိုက်တန်ဇန်နီးယားတို့မာလာဝီတို့ဒီနိုင်ငံတွေကဆိုရင်သူတို့ရဲ့တက်ဆိုင်ရာဝန်ကြီးတွေကအိန္ဒိယကိုတောင်းရောက်နေပြီအိန္ဒိယမှာသူတို့ဘယ်လိုပုံမလဲအားချင်းသူတို့ဟိုအဲဆွေးနွေးနေကြတယ်ပေါ့နော်ဥရောအနေနဲ့ကခဏစောင့်ကြည့်တယ်ဆိုတာကလည်းစက်တင်ဘာဒီ6ရက်နေ့မှာအိန္ဒိယဝန်ကြီးချုပ်ကနိုင်ငံချင်းချင်းလာမဲ့ခီးကြီးဒီခီးကြီးနဲ့တကယ်ကိုနှစ်ပတ်သုံးပတ်အလိုမှာဖြစ်နေတဲ့ပြဿနာဖြစ်တဲ့ခါကျတော့ဥရောဟိုဘက်ကိုသွားတာလည်းဆိုင်ဒီဝန်ကြီးချုပ်ဆိုတာကအမှန်တရားပြောရင်တကယ်သူဆုံးဖြတ်လို့ရနိုင်တဲ့အနေဒါဟုတ်နိုင်ငံချင်းချင်းမှာဘာပြောပြောသူကခေါင်းညိတ်တယ်ဆိုရင်အ ਨੇ ဆုံးတော့ဂျီတူဂျီရောင်းဝယ်လုပ်လို့ရသွားမယ်အဲဒီဟာကိုမျှော်လင့်တဲ့အတွက်ကြောင့်လည်းအခုလူကြီးတွေကိုတော့ချက်ဒီကအချိန်နေမှာကိုတော့ချက်ဥရောအနေနဲ့တင်ပြတယ်လူကြီးတွေအနေနဲ့ဒီဥစ္စာတော့ဘယ်လိုပေါ့နိုင်ငံချင်းချင်းလာတဲ့အချိန်မှာဟိုအရေးဆိုတဲ့အခါမှာအဆင်ပြေမယ်လို့ပဲဥပဒေမျှော်လင့်ပါတယ်ဟုတ်အရေးဆိုတဲ့အခါမှာဆက်ဆက် G2GD ကိစ္စဒီအစိုးရပိုင်းအချင်းချင်းရောင်းဝယ်မှုကုန်သွယ်မှုလုပ်ဖို့အတွက်ကိုအရေးဆိုမှာလားဘယ်လိုကိစ္စမျိုးတွေနဲ့လုပ်တင်နေလို့ဆရာမြင်လဲခက်တယ်သမီးလက်ရှိဘယ်လိုပေါ့မလဲအကြိမ်မှာဥတို့လည်းဟိုအဖက်ဘက်ကတွေ့တယ်ပေါ့နော်အခုလက်ရှိတွားနေတာတော့လွတ်လပ်တဲ့ဈေးကွက်စီးပွားရေးစနစ်ပေါ့ဟုတ် public လုပ်ငန်းအနေနဲ့တွားနေတာပေါ့ဒါပေမဲ့တကယ်တမ်းဟုတ်ပြီဟိုဘက်ကဟိုအိန္ဒိယအစိုးရအနေနဲ့မြန်မာနိုင်ငံနိုင်ငံချင်းဟိုချစ်ချစ်လာတဲ့အခါမှာနောက်ဆုံးတကယ်တမ်းအကောင်ဆုံးဥရုမျိုးလင်းရမှာအစိုးရသူအစိုးရပေါ့ဂျီလူဂျီရောင်းဝယ်မှုတစ်ခုပဲဒီလမ်းပေါက်ရှိမယ်လို့ဥရုယူဆတယ်အဲ့တော့ဒီဟာအပေါ်မှာလည်းဥရုသုံးသပ်တယ်ပေါ့လေဘာပဲပြောပြောဥရုနိုင်ငံအနေနဲ့အိန္ဒိယနိုင်ငံကိုအာကိုပြီးစိုက်တာပဲစင်းကိုအဓိကဒုတိယမှာပဲဖြစ်နေတယ်အဲ့တော့ဒီဟာတွေကမပဲဆိုရင်ပြည်တွင်းမှာတာကျင်းနှစ်သိန်းခွဲလောက်ကျန်တယ်ပဲစင်းကလည်းခုနကကလာမဲ့ပဲနဲ့ပေါင်းရင်တန်ချေ3သိန်းခွဲလောက်ဆိုတော့ဘလို့ပဲပြောပြောဂျီတူဂျီကအကဲအများဟိုသူကခေါင်းကြီးနေတယ်ဆိုရင်ဥရောပကလည်းဖြစ်အောင်တော့ဟိုဝိုင်းပြီးလောက်ရမှာတဘောပေါ့နော်ဤကမှနောက်နေ့တနောက်နေ့တွေမှာအကဲအများဂျီတူဂျီဈေးနှုန်းကမကိုက်လို့တောင်တူကမဆိုင်နိုင်ဘူးဆိုရင်ကျန်တဲ့တခြားမျိုးကွဲပဲတွေတခြားနိုင်ငံပို့လို့ရမှာပဲတွေဒါတွေတော့ဥရောပြင်ဆင်ရမယ့်အခြေအကြောင်းတွေပါဟုတ်ကဲ့ဆရာဒီအိန္ဒိယအရေးဒီရှေ့နှစ်ထဲမှာ GDP လို့ပို့ကမ်းလှမ်းခဲ့ရပေါ့နော်ကမ်းလှမ်းခဲ့တဲ့တုန်းကမလုံဖြစ်တာကကိုဆရာဘာကြောင့်လဲအဓိကကအိန္ဒိယပုံမူတည်တာပေါ့
သူကဝယ်သူနဲ့ရောင်းသူမှာဆိုဝယ်သူကစိတ်ဝင်စားရင်ဝယ်သူကဘာပဲပြောပြောဆက်ပြီးသူကဝယ်မယ်ဘလို့ပုံစံဆိုရင်ငါတို့ဝယ်မယ်ဒီလိုမျိုးညှိနှိုင်းရမှာဒါပေမဲ့အဲ့အချိန်မှာမနစ်ကဦးတို့ပဲစီအရန်ကြီးမြင့်နေခေါ်မှာပေါ့နော်ပဲစီကအဲ့အချိန်မှာမပဲတဒံကို16သိန်း18သိန်းလောက်ရှိတယ်ဟုတ်ပဲစင်းကုန်တဒံဆိုရင်သူက14သိန်း15သိန်းလောက်ရှိတယ်အဲ့အချိန်မှာကပြောရင်ဘလို့ခေါ်မလဲသူတို့အိန္ဒိယပြည်တွင်းပဲစီကလည်းမြင့်တယ်အိန္ဒိယပြည်တွင်းပဲစီမြင့်တဲ့အချိန်မှာသူတို့လိုလိုလားလားကန့်လန့်တာလူလာကန်လာနေဆိုတာကတော့ MOU ထိုးဖို့ကန်လာတာဟုတ်ပါဘူးဒါပေမဲ့သူတို့သွားကျင်တာကသူတို့ဥတီကအမြဲသူတို့ဟိုဘော်လေးလာပြီးကန်လာတဲ့အချိန်မှာလေဒီကြီးလူကြီးကိုပဲသူကအဓိကဟိုစောင်းပေးတယ်ဗောလေဟိုအစိုးရနဲ့အစိုးရသူအစိုးရပဲဝယ်ကျင်တယ်ဟုတ်မဟုတ်ဘူးဥရောပနိုင်ငံမှာ public လုပ်ငန်းဖြစ်နေတဲ့အတွက်ကြောင့်အစိုးရဒီဘက်စီးပွားကူတာကတော့ဝန်ကြီးဌာနကတော့တာဝန်ခံပေးမယ်ဒါပေမဲ့တကယ်ရောင်းတာကုန်တယ်တွေဖြစ်ပါမယ်ဆိုတာကလက်မခံဘူးအဲ့တော့အဲ့အပေါ်မှာဘယ်လိုခေါ်မလဲညှိနှိုင်းနေတဲ့အဆင့်ထဲမှာပဲပဲသေးကကသိုးသွားနဲ့အိန္ဒိယမှာအမသူတို့ငွေတွေကြေညာလိုက်တယ်ပေါ့နော်ငွေမိနစ်ကပြီးလို့လဲကြားပါပါသူတို့ရူပီး900တန်1000တန်ဒါတွေကိုငွေကြေညာလိုက်တဲ့နောက်မှာဘယ်လိုပဲပဲစင်းလို့နဲ့တောက်လျှောက်ကြပါအဲကြာသွားတဲ့အချိန်မှာကျတော့ဆက်ပြီးတော့ဦးတို့ဒီဘက်ကနေပြီးတော့ဟိုဘာကောမစူပါဘူးတန်ဘူဒီတနာကိုဒီအိန္ဒိယဘက်ကဟိုတုံ့ပြန်မှုပါရှိမယ်တောက်လျှောက်ချိန်ဆက်ပြီးတောင်းမေးပေးမယ်လေအိန္ဒိယဘက်ကနောက်ထပ်ထပ်ပြီးတော့ဘာမှသူတို့စူးစမ်းမှုမရှိတော့ဘူးဟုတ်ကဲ့အဲ့တော့ဆရာဒီ G2G ပို့တဲ့အခါကျလို့ရှိရင်ဒီအခုလက်ရှိပို့နေတဲ့ဈေးနှုန်းတိုင်းမဟုတ်ပဲねဈေးနှုန်းကရှော့သွားမှာပေါ့နော်ပြောရင်တော့တမီးဟိုဘာခေါ်မလဲအားလုံးလည်းဟိုတိအောင်လို့ဥရှင်းပြတာဟုတ်ကဲ့ government to government သွားတယ်ဆိုရင်သူကအရေးကြီးဆုံးကတော့သူကဈေးနှုန်းကိုဘယ်လို fit လုပ်ပြီးမှသွားကြတာဟိုဆိုတော့ဘာဥရောပကိုလာပြီးသူတို့ဒီ G2G ကိစ္စကမ်းလှမ်းတဲ့ချိန်မှာစူပါကူတန်းကလွှဲပြီးလို့သူရဲ့ဝင်ဟိုဝင်ကြီးတန်းကအတွင်းဝင်နေဦးလို့နဲ့လာပြီးညီနိုင်တယ်ညီနိုင်တဲ့အချိန်မှာအဓိကသူကဗာမေးလဲဆိုတော့ဦးတို့နိုင်ငံကစိုက်ပျိုးတဲ့ပဲစင်းကိုတကယ်တမ်းတရီကောက်ဘလောက်ထွက်လဲဒီပုံမှာကုန်ကြေးကဘလောက်ကုန်လဲဒီပုံမှာလယ်သမားတယောက်ကတည်င်းပုံမှာသူ့ရဲ့ဟို production cost ခေါ်မှာပေါ့နော်ဟိုထုတ်လုပ်ဈေးကဘလောက်ရှိလဲဒါကိုအဓိကမေးတယ်ဟိုထုတ်လုပ်ဈေးအပေါ်မှာလယ်သမားကိုထိုက်တဲ့အကျိုးပေးပြီးတော့အဲ့ပုံမှာ MSD ဆိုတာအခြေခံဈေးဟိုပေါ့ဈေးနှုန်းတစ်ခုကိုအခြေခံဈေးနှုန်းတစ်ခုသတ်မှတ်ပြီးမှသူကအဓိကဝယ်ခြင်းတယ်ဒီဘက်မှာကျတော့ခုန public လုပ်ငန်းအနေနဲ့ဘယ်လိုပေါ့မလဲဈေးကစီးပွားရေးစနစ်ဖွင့်ထားတဲ့အခါကျတော့ဒီပုံစံမျိုးလက်တလို့ဖြစ်ပေါ်ရအဲ့အချိန်မှာမလွယ်ဘူးမလွယ်တဲ့အခါကျတော့ဥရောလည်းရှင်းပြတယ်ဘာပဲပြောပြောတကယ်တမ်းဘယ်လိုပေါ့မလဲ MOU ထိုးမယ်ထိုးပြီးတကယ်တမ်းကျွန်တော်တို့ရောင်းချပေးမှာအကုန်တယ်တာဝန်ခံပေးမှာစီးပွားကူတန်းဒါပေမဲ့အဲ့ဒါကိုသူလက်မခံgovernment to government ပဲငွေပေးရင်လည်း government အစိုးရကိုပဲသူပေးမယ်ပစ္စည်းယူရင်လည်းအစိုးရစီကပဲယူမယ်အာမခံချက်ကိုလည်းအစိုးရပဲပေးရမယ်ဒါလိုမျိုးသူကပြန်ပြီးတော့ဟိုညှိနှိုင်းနေတဲ့အစ်စ်မှာပဲပြောရင်တော့ဆက်ပြီးတော့မဖြစ်ဘူးပေါ့နော်မဖြစ်ပဲအခုပြဿနာကအခုဒီနေ့တည်းမှာလာပြီးတော့ဒီ order လာတဲ့မှာဒီပဲသုံးမျိုးလို့ပိတ်တယ်ဆိုတဲ့ပြဿနာအစားဝင်လာတာပေါ့ဟုတ်ပါဆရာဒီအိန္ဒိယဘက်ကဒီမြန်မာနိုင်ငံဘက်ကအိန္ဒိယကိုပို့တာဒီပဲကအဓိကပေါ့နော်အများဆုံးပို့တယ်ဒါပေမဲ့အိန္ဒိယဘက်ကလာနေတဲ့ပစ္စည်းတွေလည်းအများကြီးရှိတယ်နော်ဟုတ်ပါတယ်ဟောအဲ့အခြေအနေလေးပြောပါဒီကအရာကိုလည်းဦးတို့တစ်ခုတစ်ချက်ပြောချင်တာပါအိန္ဒိယကအခုလိုပေါ့နော်ဒီဩဂလ9ရက်နေ့မှာပဲစင်ုံပိတ်တယ်21ရက်နေ့မှာမပဲပဲဒီစင်ုံပိတ်တယ်ပေါ့ဒီပိတ်လိုက်တဲ့အချိန်မှာဦးတို့နှစ်ပေါင်း30လောက်တကယ်တမ်းအိန္ဒိယလိုအပ်ချက်ရှိတဲ့မပဲတို့ပဲစင်ုံတို့ပဲဒီစင်ုံတို့စိုက်ပျိုးပြီးတော့တင်ပို့နေတဲ့ဒီစီးပွားဘက်နိုင်ငံကိုတစ်ချက်မှသူအကြောင်းကြားတာမရှိဘူးသူ့နိုင်ငံရဲ့ပြည်တွင်းအရေးဖြစ်တော့သူ့နိုင်ငံမှာပဲတခါတည်းဆုံးပြတခါတည်းဟိုဘာခေါ်မလဲတင်ပို့ဝင်လာတာတွေကိုပိတ်တဲ့အဆင့်မျိုးတွေဖြစ်သွားတာပေါ့ကျတော့ဥရောပနိုင်ငံကလည်းဥရောပအိန္ဒိယချင်းနိုင်ငံဖြစ်တာတခုအိန္ဒိယနဲ့လည်းနိုင်ငံတကယ်တမ်းဘယ်လိုပေါ့မလဲကုန်ကြွယ်ပြနိုင်ငံလိုဖြစ်နေတာတခုပေါ့နော်အဲ့တော့ဥရောပနိုင်ငံကတင်ပို့တာတော့ပဲမျိုးဆိုအိန္ဒိယနိုင်ငံကနေပြန်ပြီးဥရောပတင်သွင်းတာဆိုတကယ်တမ်းစေးဝါအဲဥရောပလူသုံးကုန်စေးဝါတွေအားလုံးတော်တော်များများကအိန္ဒိယတင်သွင်းတာနောက်တစ်ခါဒီဘာလို့ခေါ်မလဲစားလို့ရင်းနဲ့ပတ်သက်ရင်ဗီလတ်မြေလိုတန်ချောင်းလိုတင်သွင်းတယ်အဲဒါစားတော့ကုန်နဲ့ပတ်သက်ရင်ကြားလိုဟာမျိုးတွေတင်သွင်းတယ်နောက်လေယာဉ်နဲ့ပတ်သက်ရင်လေယာဉ်နဲ့ပတ်သက်တဲ့ဒီပစ္စည်းပစ္စည်းတွေအားလုံးအိန္ဒိယကတော်များတင်သွင်းတယ်အဲ့တော့အကယ်၍များအခုလိုပေါ့နော်ဟိုဘာကောမလဲအိန္ဒိယကတချမ်းအခုလိုပိတ်တယ်ဆိုရင်ဟိုပြောရင်ကွန်ဒွေထရိတ်မှာဘလို့မှညီမြောက်မှာမဟုတ်ဘူးဟိုဥရောနောက်ဆုံးအခုလိုဖြစ်လိုက်တဲ့အချိန်မှာဥရောလေ့လာကြည့်တယ်ဩဂလမတိုင်ခင်ကျွန်တော်ဥရောတင်တယ်ဇူလိုင်လောက်ကုန်လောက်ထိလို့ဆိုရင်ထရိတ်ကတကယ်တမ်းဥရောပြန်ပြောဆိုတင်ပို့ထားတဲ့ငွေသူ့နိုင်ငံကနေပြန်ဝယ်ထားတဲ့အင်ပို့ပစ္စည်းဒီကခုကအင်ဘူကတော့အနည်းငယ်များနေတာပေါ့။ဟုတ်ကဲ့။အဲ့တော့ဘာဖြစ်ဖြစ်ဒီပုံမှာလဲဒါလေးတွေကဟိုဥထင်ပါတယ်။ဟိုလူကြီးတွေလာတဲ့ကောင်နိုင်ငံချင်းချင်းကိစ္စလည်းဖြစ်တာတခု
trade ကညီမျှမှုမရှိတာတခုဆိုတဲ့အတွက်ကြောင့်ဟိုအထက်လျောက်တော့ဟိုပြည်လဲသွားမယ်လို့ထင်ပါတယ်။တပြေးပြေးတော့ကျင်းနေကျွန်တော်တို့ဆော့ချရအောင်။မဆော့ချရင်ဘာဖြစ်မလဲ။ဒီဈေးကွက်တခုတည်းမိခိုးလို့ဟုတ်ပြီအိန္ဒိယကဒီနေ့ကလိုအပ်ချက်မရှိလို့ဒါမဲ့လာမယ့်နှစ်ကျရင်သူကလိုအပ်ချက်ရှိရင်ပြန်ဖွင့်ပါတယ်ပြောမှပြောမှာမသိဘူး။ဟုတ်။ဟောတော့ဒါသူ့နိုင်ငံရဲ့အရေးဖြစ်နေတာဟုတ်။အဲ့တော့ဖွင့်လိုက်ပိတ်လိုက်ဖွင့်လိုက်ပိတ်လိုက်လုံနေသူတို့သူတို့ပိတ်ထားတဲ့အချိန်မှာကြာဖြစ်တဲ့ဈေးနဲ့ပောက်ကွေးရရောင်းအောင်မယ်ဒယ်ရမအရှုံးမယ်ဟိုဘယ်လိုခေါ်မလဲကုန်နဲ့ရှုံးမယ်ဒါမှမဟုတ်တိုင်းပြည်နိုင်ငံတော်နဲ့နာမယ်လို့ဒါတွေဖြစ်လာနိုင်တဲ့အနေအထားမျိုးဖြစ်လာပြီဆိုရင်တော့တတိပြည်ဥရောပအနေနဲ့ရတယ်တကယ်တမ်းအိန္ဒိယကိုမိခိုးနေရတဲ့ဘဲအိန္ဒိယလူမျိုးကအဓိကစားတဲ့ဘဲကိုတော့တတိပြည်ချော့ချတင်တယ်လို့ဥရောပယူဆပါတယ်ဟုတ်ကဲ့ပါဟုတ်ဒီအချိန်တွေကိုကြည့်မယ်ဆိုလို့ရှိရင်မဒါအခုဒါပဲအချိန်ကြီးပေါ့နော်မြန်မာနိုင်ငံဆန်တို့ဘာလို့တရုတ်တို့အာဖရိကတို့ပို့နေတဲ့အချိန်တွေရတယ်အများကြီးရှိရပေါ့နော်အဲ့ဟာကိုကြည့်မယ်ဆိုရင်ဒါအစိုးရရဲ့ trade policy ပေါ့နော်အဲ့ဟာကိုလူခိုင်းခိုင်းမာမာလုတ်တင်တယ်လို့ဆရာမြင်တယ်။ဒါကြတော့ဘယ်လိုခေါ်မလဲပြောရင်တော့လက်ရှိဥရောပအနေနဲ့ကတော့ပဲမျိုးစုံအဓိကကဏ္ဍသွားတာပေါ့ပဲမျိုးစုံကဏ္ဍအဓိကသွားတယ်ဆိုတော့ဟိုလက်ရှိပဲမျိုးစုံမှာရောဒီစံတော်လုပ်ငန်းတွေမှာရောဂျန်တဲ့ကုန်တယ်လုပ်ငန်းတွေတော်တော်များများ public လုပ်ငန်းဒီကွက်စီးပွားရေးစနစ်ကိုဖွင့်ပေးထားတဲ့အခါကျတော့ဟိုအစိုးရအနေနဲ့ကတော့ဘာဖြစ်ဖြစ်ဟိုဘာလို့စီးပွားရေး policy ဆိုတော့သူတို့မှရှိပြီးသားပါဒီ policy ကိုဘယ်လိုခေါ်မလဲဥရောပကုန်တယ်ပိုင်းတွေကမြို့ကြီးဟိုဘာလို့ရောင်းဝယ်ဖောက်ကားနေတဲ့နိုင်ငံတွေနဲ့အဆင်ပြေအောင်တကယ်တမ်းပြောရင်သွားလာမယ်တကယ်တမ်းဆိုင်ပြတဲ့တောင်သူရောက်ဝယ်မယ်စသည်ဖြင့်ဒီလိုမျိုးပုံမှန်သွားလာနေတာပေါ့အခုလိုမျိုးအခက်အခဲဖြစ်လာတာပဲအစိုးရကကြားဝင်ရတဲ့ပုံစံမျိုးဖြစ်တာပေါ့နော်အဲ့တော့ဘာပြောပြောအခုဖြစ်နေတဲ့အခြေအနေဖြစ်နေတဲ့အခက်အခဲပုံမှာအစိုးရအနေနဲ့တော့ဒါစောင့်ကြည့်ပြီးတော့တကယ်ပညာရှင်တွေနဲ့ပေါ်ဒီရပါပြောင်းနေတယ်ဆိုတာပို့ပြီးတော့စဉ်းစားတင်တယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဘူးဖြည့်ဆက်ပြချင်တာများရှိအောင်မရှိပါဘူးကျေးဇူးများကြီးတင်ပါတယ်ဟုတ်ကျေးဇူးပါဟုတ်ကဲ့ပါခင်ဗျာအခုတင်ဆက်ပေးခဲ့တာတော့မြန်မာနိုင်ငံရဲ့ပြည်ပအဓိကပို့ကုန်အဖြစ်အားထားနေရတဲ့ပဲပို့ကုန်တင်ပို့မှုကိုအိန္ဒိယနိုင်ငံဘက်ကကြိုတင်အကြောင်းကြားမှုမရှိဘဲကန့်သက်ရပ်ဆိုင်းလိုက်မှုအပေါ်ကြုံတွေ့နိုင်တဲ့အပြောင်းအလဲတွေအစိုးရဘက်အရာပြည်လဲအောင်ဆွေးနွေးအဖြစ်ရှာသိမ်းတဲ့အခြေအနေတွေကိုသိရှိနိုင်အောင်လို့မြန်မာနိုင်ငံပဲမျိုးစုံနဲ့နှမ်းကုန်သည်များအသင်းအတွင်းရေးမှူးဦးမင်းကိုဦးနဲ့တွေ့ဆုံမေးမြန်းပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့11ရုပ်တန်ရဲ့ current interview အစီအစဉ်ကနေပြီးတော့အခြားကဏ္ဍပေါင်းစုံကတွေ့ဆုံမေးမြန်းမှုတွေကိုလည်းရိုက်ကူးပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုအစီအစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းကျေးဇူးတူပဲတင်ရှိပါရစေ။ပရိသတ်များအားလုံးပဲကိုယ်စိတ်နှလုံးရှင်ပြောင်းနိုင်ကြပါစေခင်ဗျာ။